္ဂလာပါသမီးရဲ့ situation ဆိုင်ပဲဖြစ်ပါတယ်ဒီနေ့မှာသမီးကခေါင်းစဉ်နှစ်ခုနဲ့ topic လေးကို project အနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ထုံးစံတိုင်းပဲ project မစခင်မှာသမီးအမှားပါသွားရရှိရင်ဒီချက်နဲ့တငယ်ချင်းတွေကိုကြိုပြီးတော့တောင်းပန်ထားပါတယ်ရှင်တောင်းပန်ပါတယ်ရှင်အရှိမပြောသွားတဲ့အတိုင်းပဲခေါင်းစဉ်နှစ်ခုပါပထမတစ်ခုကကဘာကြီးရဲ့ပုံသဏ္ဍာန်နဲ့အရွယ်အစားနောက်တစ်ခုကနင်းနင်းညဘာကြောင့်ဖြစ်ပေါ်ရလဲဆိုတဲ့ခေါင်းစဉ်နှစ်ခုဖြစ်ပါတယ်ရှင်ကဘာကြီးရဲ့ပုံသဏ္ဍာန်နဲ့အရွယ်အစားကိုအရင်ရှင်းပြပေးပါမယ်ရှင်ကဘာကြီးကလုံးဝင်းတဲ့ပုံသဏ္ဍာန်ရှိပြီးတော့ဝင်ရိုးစွန်းနှစ်ဖက်မှာအနေငယ်ပြားက equator ဘိုင်းကိုနဲ့ငယ်ဖောင်းနေပါတယ်ကဘာကြီးရဲ့အချင်းက12942 ကီလိုမီတာခန့်ရှိပြီးတော့မျက်နှာပြင် area က910တန် square ကီလိုမီတာခန့်ရှိပါတယ်။ကမ္ဘာမြေမျက်နှာပြင်ရဲ့ 71% ခန့်ကတော့ရှည်ဖြစ်ပြီးတော့ဖုံးလွှမ်းနေတယ်။ 29% ခန့်ကတော့မြေပြင်ပဲဖြစ်ပါတယ်။ကမ္ဘာကမိမိရဲ့ဝင်ရိုးပေါ်မှာအနောက်ကနေရှေ့သို့လဲပတ်နေတဲ့အပြင်နေကိုလည်း23နှစ်ပိုင်းဒီဂရီတိမ်းဆောင်ရလှည့်ပတ်နေပါတယ်။ကမ္ဘာကြီးကမိမိဝင်ရိုးပေါ်မှာ24နာရီကြာတပတ်ပြည့်လှည့်ပတ်ပြီးတော့အဲ့ဒီအချိန်ကိုတစ်နေ့လို့ခေါ်ပါတယ်။ကဲစက္ကန့်ထိုက်တယ်လေးဖြစ်တဲ့နင်းနင်းညဘာကြောင့်ဖြစ်ပေါ်ရသလဲဆိုတာလေးကိုရှင်းပြပေးပါမယ်။နင်းနင်းညဖြစ်ပေါ်ခြင်းရဲ့အဓိကအကြောင်းရင်းကတော့ကဘာကြီးကမိမိရဲ့ဝင်ရိုးပေါ်မှာအနောက်ကနေအရှေ့သို့လှည့်ပတ်နေခြင်းဖြစ်ပါတယ်။သိထားတဲ့အတိုင်းပဲကဘာကြီးကမိမိရဲ့ဝင်ရိုးကို23နှစ်ပိုင်းဒီဂရီတိမ်းဆောင်ထားပြီးတော့နေကိုလှည့်ပတ်နေတာပါ။ကဘာကြီးရဲ့နေနဲ့မျက်နှာချင်းဆိုင်နေတဲ့အပိုင်းကနေရောင်ကိုတိုက်ရိုက်ရရှိရာကြောင့်နေဖြစ်ပြီးတော့နေနဲ့ဆက်ကျင်ဘက်ရှိတဲ့အပိုင်းကနေရောင်မရရှိရာကြောင့်ညဖြစ်ပါတယ်။ကဘာကြီးကမိမိဝင်ရိုးပေါ်မှာ24နာရီကြာတစ်ပတ်ပြည့်လဲပတ်တာကြောင့်နေညကအလှည့်ကျဖြစ်ပေါ်လာခြင်းပဲဖြစ်ပါတယ်။အဲ့ဒါအပြင်ကဘာကြီးကနေကို365ရက်အကြာတစ်ပတ်ပြည့်လဲပတ်ပြီးတော့အဲ့ဒီကြာချိန်ကိုတစ်နှစ်ဟုခေါ်ပါတယ်။ကဘာကြီးက23ဒီဂရီဝင်ရိုးတိမ်ဆောင်မှုနဲ့နေကိုလှည့်ပတ်နေတာတို့ကြောင့်နေညရဲ့အချိန်အရှည်မတူညီခြင်းနဲ့ရာသီဥတုပြောင်းလဲမှုများကလည်းဖြစ်ပေါ်လာပါတယ်။ဒါကြောင့်ကဘာကြီးရဲ့လှည့်ပတ်မှုနဲ့နေကိုလှည့်ပတ်မှုတို့ကနေညနဲ့ရာသီတွေကိုဖြစ်ပေါ်စေတဲ့အဓိကအကြောင်းရင်းများလည်းဖြစ်ပါတယ်။သမီးရဲ့ project လေးကိုဆုံးဖြတ်ကြည့်ရှုပေးကြတဲ့ teacher နဲ့တကယ်ချင်းတွေကိုထူးပဲကျေးဇူးတင်ပါတယ်ရှင်။သမီးရဲ့ CTG အိတ်ဆိုင်ပါ bye